အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook မှာလူတွေသိမသိသေးတဲ့အရန်မိုက်တဲ့ကျွန်တော်တို့ Facebook Story တင်တဲ့အကြောင်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ Facebook Story တင်တဲ့အခါမှာကျွန်တော်တို့သူများတွေအခုတူတူများများတင်တယ်လို့မျိုးကျွန်တော်တို့ရိုးတန်းတန်းတင်တာမဟုတ်ဘဲနဲ့ပေါ့ကျွန်တော်တို့တင်တဲ့ post ကိုကျွန်တော်တို့ vote တင်ပေးပြီးတော့ကျွန်တော်တို့ Facebook တင်တဲ့နေအကြောင်းပေါ့ vote ပေးတာပေါ့ကျွန်တော်တို့မဲစနစ်နဲ့ vote ပေးတာပေါ့အဲ့လိုမျိုးပေးတဲ့ဟာကိုလည်းကျွန်တော်တို့ဘယ်သူတွေကကျွန်တော်တို့ကိုဘယ်လိုမျိုးပေးသွားလဲဆိုတော့ကျွန်တော်ဗီဒီယိုထဲမှာဒီစိတ်ပြထားပါတယ်ကျွန်တော်တို့ story ကိုအဲ့လိုမျိုးပြန်ကြည့်လို့ရပါတယ်ဟုတ်ပြီကျွန်တော်ဗီဒီယိုလေးကိုတစ်ချက်သွားကြည့်လိုက်အောင်ခင်ဗျကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial ဗီဒီယိုလေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီ Facebook story တူတူထတာလေးတင်မဲ့နီလန်လေးကိုကျွန်တော်စတင်လုပ်ဆောင်ဖို့တော့ကျွန်တော်တို့ story တင်မဲ့ကျွန်တော်တို့အကောင့်လေးကိုဝင်ရောက်ပေးပါခင်ဗျာဟုတ်ပြီကျွန်တော်တို့အကောင့်လေးကိုရောက်သွားရင်ကျွန်တော်တို့မှာ create story ကိုကျွန်တော် Facebook story လေးစပြီးတော့တင်မဲ့ဟုတ်ပြီကျွန်တော်တို့ဒီမှာဒီဘက်ကိုကျွန်တော်တို့ create story ကိုရောက်သွားရင်ကျွန်တော်တို့ဟိုဘက်ကိုရေးပေးပါအမှ pool ဆိုတာလေးရှိပါတယ်ဒါလေးကတော့ကျွန်တော်တို့ဗမာများသိပြီးမသုံးကြပါဘူးဒီမှာ pool ဆိုတာရှိပါတယ် pool ဆိုတာရှိပြီကျွန်တော်တို့ဒီမှာတင်လို့ရပါတယ်ဟုတ်ပြီကျွန်တော်တို့ဒီမှာsorry ကျွန်တော်ဒီအပေါ်မှာလည်းကျွန်တော်တို့စတင်လေးပြောင်းလို့ရတယ်အရောင်လေးတွေဒီ border ဒီအလုံးလေးကိုနှိပ်လိုက်အလုံးလေးပေါ့အဲ့မှာအရောင်လေးတွေ background color လေးချင်းလို့ရတယ်ကျွန်တော်ကြိုက်တဲ့ color လေးကိုချင်းလိုက်ပါကျွန်တော်လည်းကျွန်တော်ကြိုက်တဲ့ဟာလေးကိုချင်းလိုက်မယ်ဟုတ်ပြီဒီမှာလည်းကျွန်တော်တို့ဒါကတော့ Facebook video story တင်တဲ့ပုံစံမျိုးလေးပေါ့အဲ့တော့ဒီမှာကျွန်တော်တို့မှာ emoji လေး sticker လေးကျွန်တော်တို့ထည့်လို့ရတယ်ဒီမှာပေါ့ကျွန်တော်တို့ပူပေါ့ကျွန်တော်တို့ကပူကိုကျွန်တော်နှိပ်လိုက်ပြီးဒါကပူဖြစ်တယ်ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်ခုကတော့ကျွန်တော်ကြောလာဆိုပြီးကျွန်တော်ရေးလိုက်မယ်ကျွန်တော်ကြောလာပေါ့ဟုတ်ပြီဒါလေးကိုကျွန်တော်တို့ vote တင်ပေါ့ကျွန်တော်တို့ story မှာတင်လိုက်တယ်ဆိုပါစို့ကျွန်တော်ကြောလာပေါ့ကျွန်တော်ကိုချောတယ်ဆိုပြီးတော့ user ရင်တော့ yes ပေးတဲ့လူရှိမယ်ချော user ရင် no နေတဲ့လူရှိမယ်အဲ့ဒါကိုလည်းကျွန်တော်ဒီ story ကနေပြီးတော့ပြန်ပြီးတော့ကျွန်တော်တို့ဒီဘယ်နှစ်ယောက်ကပြီးတော့ဆိုတာ percent လေးနဲ့ပြန်ပြပါမယ်ဟုတ်ပြီကျွန်တော်ဒါကိုအသေးစိတ်ပြမယ်ကျွန်တော်အခုဒါဆိုကျွန်တော်တင်လိုက်ပြီကျွန်တော်တင်လိုက်ပြီခင်ဗျာကျွန်တော် share to story ဆိုတင်လိုက်ပြီဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ story ကိုတင်ပြီးသွားပါပြီကျွန်တော်ကိုပြန်ပုတ်လိုက်မယ် yes ဆိုပြီးပေါ့ yes ဆိုရင်မှ 100% ဆိုတော့ကျွန်တော်တယောက်တည်းပဲပုတ်တယ်အကြောင်းမို့ 100% ဖြစ်နေတယ်ဟုတ်ပြီကျွန်တော်အခြားအကောင့်တွေရတယ်ဒီအကောင့်နဲ့ friend ဖြစ်တဲ့ဟာတွေကိုကျွန်တော်တွားပြီးတော့တွားပြီး vote ပြမယ်ပို့ပြီးတော့ကျွန်တော်တို့တီတီတသားလေးတွေ့ရှင်းသွားအောင်ပေါ့ရှင်းလင်းမြင်သွားအောင်ကျွန်တော်ဒီကောင်းနဲ့ဝင်ကြည့်လိုက်မယ်ဟုတ်ပြီကျွန်တော်ဒီကောင်းနဲ့ဝင်ကြည့်လိုက်မယ်ဒီကျွန်တော်တင်ထားတဲ့ဟာကိုကျွန်တော်ဝင်ကြည့်လိုက်မယ်အဲဒီမှာကျွန်တော်တို့story တင်ထားလေးကိုကြည့်လိုက်မယ်ကြည့်ပြီးတော့ကျွန်တော်တို့မှာ vote ပေးလို့ရတယ်ကျွန်တော် no လို့ပေးလိုက်မယ်ဗျဒါဆိုရင်ဟုတ်လားကျွန်တော်ကကိုပြန်ပေးထားတာ yes ဖြစ်နေတယ်သူကျွန်တော်က no ပေးရတဲ့50ကျွန်တော်ဖြစ်နေတယ်ခင်ဗျဟုတ်ပြီနောက်တစ်ကောင်ကိုကျွန်တော်ပြန်ပြီးတော့တစ်ချက်ရှင်းသွားအောင်ထပ်ပြလိုက်မယ်နောက်တစ်ကောင်ကိုကျွန်တော်ရှင်းသွားအောင်ကျွန်တော်ဒီကနေပြီးတော့ကျွန်တော်တို့ခုနကျွန်တော်ရဲ့အကောင်ကိုကျွန်တော်ရှာလိုက်မယ်ဟုတ်ပြီဒီမှာဒီကနေကျွန်တော် yes ပေးလိုက်မယ်ခင်ဗျဆိုရင်တော့ဒီမှာတော့ percentage တွက်ပြီးသားဖြစ်ပါလိမ့်မယ်ဟုတ်ပြီခင်ဗျဒါဆိုရင်ကျွန်တော်အကောင့်ခုနအကောင့်ပြန်သွားလိုက်မယ်ဟုတ်ပြီပြင်ကျွန်တော်တို့ profile လေးကိုတစ်ချက်သွားမယ်ကျွန်တော် story ကိုဝင်လိုက်မယ်နောက်တော့ကျွန်တော်တို့ story ကိုကျွန်တော်တို့မှာ percentage နဲ့ကျွန်တော်တို့တွေ့လို့ရပါတယ်67% 33% ဆိုပြီးတော့ကျွန်တော်တို့အလွယ်တကူတင်နိုင်ပါတယ်ဟုတ်ကဲ့ဒီနည်းလမ်းလေးကတော့ကျွန်တော်တို့ Facebook story မှာ voting ပေးတဲ့နည်းလမ်းလေးဖြစ်ပါတယ်
ကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချမ်းနှစ်သက်တဲ့ဆိုရင် like share နဲ့ subscribe လေးကိုပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့